အားလုံးပဲမင်္ဂလာပါကျွန်တော်တော့ဥက္ကမင်းပါပါခင်ဗျကျွန်တော်ဒီနေ့မိုးရာဖက်ရှင်မားကတ်တင်းရုံးကောင်ရောက်နေပါတယ်မိုးရာချစ်တဲ့အားပေးတဲ့ပရိသတ်တွေအတွက်ဒီနေ့ကျွန်တော်ပြောစရာဂိမ်းလေးခုစကားရှိပါတယ်အဲ့ဒါတော့ဒီပုံလေးမှာရှိတဲ့မေကွန်အခု50ခန်းရာစိတ်ကိုကျွန်တော် randomly တွေးချက်ပြီးတော့ပြေဆုံးပေးပါမယ်ခင်ဗျာဟုတ်ပါရဲ့စိတ်နဲ့ကြရတဲ့ကိုယ်ကိုသိတယ် I just stay positive ကျွန်တော်ပြောင်းဝဲနေပါတယ်သိနေစရာရှိခဲ့ရင်လည်းကျွန်တော်သရှင်းသားပါမယ်များလည်းမလုပ်ခဲ့ကိုယ့်ရဲ့အားပါတယ်ကျွန်တော်လူတွေကိုနာမည်ပြောင်းပေးတာတော့ကြတယ်နာမည်ပေါက်ခဲ့တယ်အများကြီးပြတယ်ဟုတ်လေသာအားကြရတဲ့လူတွေချင်းဒီမှာဆိုတော့အားလုံးလေသာအားကြပြီပါခင်ဗျာကျွန်တော်အကြိုက်ဆုံးဆိုတော့ကိုယ်ရင်လေးပါသူ့လိုပြောကယ်ရင်အများကြီးရစီပါတယ်နိုင်ငံသားမှာဆိုတော့ကျွန်တော်တော့ cruise ကိုကြိုက်ပါတယ်ခင်ဗျာဝိသတ်တော်ဒီနေ့ကိုယ့်ရဲ့အေးပဲဟုတ်တယ်။ဘေကရီတောင်တိ ਉ ဆောင်တာအားသာ။ဘေကရီတောင်မျိုးမစုံဒီဒီမျိုးတိ ਉ ဆောင်နိုင်တယ်။တိ ਉ ဆောင်တော့ပြန်မဖြစ်ချင်ပါဘူး။ဘေဟာကိုအားသာရအောင်ရှိ။ရမောင်ရရတာတော့ကျွန်တော်မကြောက်ဘူး။အာခွေးကိုပဲစတိုင်စပြောင်းပေးတဲ့အချိန်။အာစိတ်ကြီးရနေစတိုင်ရုပ်ကြောင်းဒီနေ့အချိန်အစပြီးတော့ဒီလိုတော့ try ကြည့်ပါလား။ခုတော့ရိုးရင်းနေတယ်။နောက်ပေါင်းဆိုတာရှိခဲ့မယ်ဆိုရင်ဖြစ်ချင်တော့ရတယ်။เราบอสเราชี้ให้มันเหมือนเราบาเว้ยจริงๆป่ะคิดเนี่ยบอกว่าเราเพิ่งเสร็จจ้างเราไปโปรชินได้ยังไงไปเรียนหาดูเรียนจ้างเนี่ยนะแต่ตลอดรอบเรียนหาดูไม่ชี้ชี้ลายเลยเรียนขึ้นไปแล้วนะกูเองคันซาจันเนี่ยถ้าดูซีม้อเสียทะชินตะบอกนายจ้างทะชินตะบอกบอกมั้ยสมมุติเราจัสตินบีเบอร์ Life is worth living for แต่ไอ้ทะชินอ่ะเด็กเลยไม่รู้เลยใจဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘာသာပြောတာ။ Okay ကိုဦးချီဝါရီเนาะနောက်ဆုံးတစ်ခု။ယောက်ျားတယောက်ရဲ့ဘယ်စိတ်ပါလို့ပြောကြတယ်။ကိုဦးပြောရအောင်။ဉာဏ်လုံးပြောကြပါလိမ့်မယ်။ဉာဏ်လုံးနဲ့ပြောဆောင်ရအောင်တိုက်။ Okay မေကွန်စတေဘူးဖြည့်ပြီးသွားပြီဆိုတော့ကျွန်တော်ဒီစီစဉ်မှာနောက်ထပ်ဘုရားညာရှင်ဆိုရင်တန်ရည်ပြည့်တယ်ကိုတွေ့ချင်ပါတယ်။ Okay ညီမလေးဒီဒီဒီစီစဉ်နေဆောင်နေမယ်เนาะ။ခုလိုမိုရာစီစဉ်ကိုကြည့်ရှုအားပေးနေကြပြည်သက်တွေအားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်တခုပဲတောင်းဆိုချင်တာကဟောသုံးခုပထမတစ်ခုကကျွန်တော်မြန်မာပြည်ကိုစားပြုပြီးတော့ Mr. Frozen World 2016ပြိုင်ပွဲကိုဒီသမလာ3ရက်နေ့က20ရက်နေ့ထိဖိလစ်ပီးမှာတောင်းဆိုချင်တော့ဖြစ်ပါတယ် Booking Link တွေထွက်လာရင်လည်းကျွန်တော်အားပေးကြအောင်အားလုံးတောင်းဆိုပါတယ်ခင်ဗျာဒီရက်တစ်ခုကတော့ကျွန်တော်ပုံမှန်တရုတ်ဆောင်ထားတဲ့မေထုံရာသီဘွားရုပ်ရှင်သက်ကာကြီးမာတပီလောက်မှာနိုဘာလာကိုနားမဒီမာလာဇမ်းမှာတနိုင်ငံလုံးမှာရုံနေပြသပြီးတော့မှဖြစ်ပါရဲ့ခင်ဗျာဝိပန်းတဲ့အရန်ကိုပြင်ထန်ခဲ့ရုပ်ရှင်သက်ကရုံတင်လာရင်လည်းပြင်ထန်လာအောင်ပဲဆိုတာဒီပါရဲ့ဘာပဲဖြစ်ဖြစ်ကျွန်တော်အားလုံးနဲ့အားပေးဖို့မျှော်လင့်ပါရခင်ဗျာနောက်ဆုံးတစ်ခုပြောချင်တာကကျွန်တော်ရဲ့ပထမဆုံးတကောတေးစီ18ကိုနိုဘာလာ18နေ့မှာတနိုင်ငံလုံးကိုဖျက်ဆီးပြီးတော့မှဖြစ်ပါရဲ့ရန်ကုန်မြို့မှာနိုဘာလာ18တန်းတန်းစင်တာမှာ promotion ပြုလုပ်ပြီးတော့အထက်မြန်မာပြည်ကိုတော့ကျွန်တော် Mr. ပြိုင်ပွဲပြန်လာတဲ့ခါကျမှပဲပြုလုပ်မှဖြစ်ပါရခင်ဗျာကျေအားလုံးနဲ့ normal session တန်းစားတာညနေ3:00နောက်ပိုင်းတွေ့စီပါလိမ့်မယ်။လာခဲ့ပါခင်ဗျာကျွန်တော်အားလုံးဖိတ်ပါတယ်။တာတာ